လေယာမီနဲ့အချားမီများတင်းဆဲချင်းခံရမှုများပြည်내စစ်စေးဘဟုကော်မတီတို့ရောက်ရှိလာတဲ့တိုင်းစားစာအမှုတွေပေါင်း 6,320 မှုတွေမှာသက်ဆိုင်ရာကော်မတီများတို့စီစစ်ဆောင်ရွက်ရန်လွှဲပြောင်းပေးဖို့ထားရမှာဘဟုကော်မတီရဲ့စစ်စေးမှုများအရာတိုင်းစားစာအမှုတွေ669မှုသာဖြည့်ရှင်းဆောင်ရွက်ပေးဖြစ်တယ်လို့ဒုတိယသမ္မတဦးဟင်နေရီဘန်တီယူကပြောပါရယ်။ဧပြီလ4ရက်နေ့ကနေပြည်တော်ရှိပြည်ထောင်ဝင်ကြီးဌာနစူးစီးခံမှမှကျင်းပတဲ့လေယာမီနဲ့အချားမီများတင်းဆဲခံရမှုများပြည်내စစ်စေးဟိုကော်မတီရဲ့ပြည်စမအကြိမ်လုပ်ငန်းညှိနှိုင်းအစည်းအဝေးမှာလေယာမြင်နဲ့အခြားမြင်များတင်ဆက်ခံရမှုများပြန်လည်စစ်ဆေးရေးဘဟုကော်မတီဥက္ကဋ္ဌဒုတိယသမ္မတဦးဟင်နရီဘန်တီယူကအမှစကားပြောကြရမှာအဲ့ဒီလိုထည့်သွင်းပြောကြခဲ့တာဖြစ်တယ်လို့နိုင်ငံတော်သမ္မတရုံးသတင်းထုတ်ပြန်ချက်အရာသိရပါဗျ။ဖြည့်ရှင်းမှုကြံရှိတဲ့တိုင်းကြားဆောင်9652မှုကိုပုံမလေးထားဖြည့်ရှင်းဆောင်ရွက်ပေးစီသူရဲလို့လဲဒုတိယသမ္မတဦးဟင်နရီဘန်တီယူကမှာကြားခဲ့တယ်လို့သိရပါတယ်။အစည်းအဝေးတော့ဘိုဟိုကော်မတီဒုတိယဥက္ကဋ္ဌများဖြစ်ကြတဲ့ပြည်ထောင်စုဝန်ကြီးများဖြစ်ကြတဲ့ဒုတိယဗိုလ်ချုပ်ကြီးကျော်စွင်နဲ့ဒေါက်တာအောင်တို့ဘိုဟိုကော်မတီဝင်ပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးစိန်ဝင်းနဲ့ဥက္ကမောင်ချိုနေပြည်တော်ကောင်စီဥက္ကဋ္ဌဒေါက်တာမြို့အောင်တိုင်းဒေသကြီးနဲ့ပြည်내အစိုးရအဖွဲ့ဝန်ကြီးချုပ်များနဲ့တာဝန်ရှိသူများတက်ရောက်ခဲ့ကြတယ်လို့သိရပါတယ်။အစို့တော့တိုင်းဒေသကြီးများနဲ့ပြည်내များမှာဘိုဟိုကော်မတီရဲ့မူဝါဒလုပ်ငန်းစဉ်များအတိုင်းစီစစ်ဆောင်ရွက်မှုအားနည်းခြင်းအထောက်အထားမှတ်တမ်းမှတ်ရာများပြည့်စုံစွာတင်ပြမှုမရှိခြင်းများကြောင့်ဘိုဟိုကော်မတီမှပြန်လည်စီစဉ်ရန်ပေးပို့ရတဲ့အမှုတွေများကိုလည်းတွေ့ရှိရမှာကြောင့်ရှိခိုးဆိုရင်ဝင်ကြီးဌာနများမှာအသုံးပြုရမလို့အပ်တဲ့မြေများကိုပြန်လည်ဆွန့်လွတ်ပေးအပ်လျက်ရှိရာကာကွယ်ရေးဝင်ကြီးဌာနမှအများဆုံးပြန်လည်ဆွန့်လွတ်ပေးတာကိုစစ်စစ်တွေ့ရှိရပါကြောင်းလည်းဒုတိယသမ္မတဦးဟင်နရီဘန်တီယူကပြောကြားခဲ့တယ်လို့သိရပါတယ်။ဆွန့်လွတ်မြေများအနက်မူလပိုင်ရှင်များတို့ပြန်လည်လွှဲပြောင်းတဲ့မြေများမှာအကျုံမှာသက်ဆိုင်ရာဝင်ကြီးဌာနမှဆွန့်လွတ်ထားပြီးဖြစ်ပေမဲ့ကာယကံရှင်လက်ဝယ်တို့ရောက်ရှိရန်အချိန်ကြံ့ကြာနေမှုများကာယကံရှင်လက်ဝယ်တို့ရောက်ရှိခြင်းမရှိပဲအခြားသူထံပေးအပ်ထားခြင်းများမူလလန်ငုံလက်ရှိလက်ငုပ်အငင်းပွားနေမှုများဖြစ်ပွားနေတာကိုလည်းစစ်စစ်တွေ့ရှိရပါကြောင်းအဲဒါကြောင့်အမှုရဲများပြည့်ပြတ်ခြင်းမရှိဘဲနှောင့်နှေးနေတာကိုတွေ့ရှိရပါကြောင်းကော်မတီဥက္ကဋ္ဌများအနေနဲ့အောက်ခြေစစ်စစ်တွေ့ရှိခြင်းများနဲ့မြေပြင်ကွဲလွဲမှုမရှိစေအတွက်ကွင်းစင်းဆောင်ရွက်သွားနိုင်ရန်တာဝန်ရှိသူများကိုအဖွဲ့ဖွဲ့၍တာဝန်ပေးအပ်ရန်တိုက်တွန်းမှာကြားလို့ကြောင့်လည်းဒုတိယသမ္မတဦးဟင်နရီဘန်တီယူကပြောကြားခဲ့တယ်လို့သိရပါတယ်